နိုဆောရီကိုမျိုးသုံးစီခဲ့တဲ့ဂျိုးသိန်းဟာ2024ခုနှစ်မှာကမ္ဘာမြေကိုဝင်တိုက်ခဲ့ရင်မဖြစ်သွားမလဲ။မင်္ဂလာပါ။တမွန်ချန်နေရနေကျူးစွပါရီ။ဒီဗီဒီယိုမှာတော့စัจ java နာရဲ့နန်းနေတဲ့အရာတွေ၊သိပ္ပံပညာရဲ့အံ့ဖွယ်ရာတွေနဲ့တရှိပြီးကမ္ဘာမြေနဲ့ကျွန်မညံမမီနိုင်တဲ့အရာတွေကိုမဖြစ်သွားနိုင်မလဲဆိုရင်မိကွန်းကိုထုတ်ရင်းနဲ့စူးစမ်းကြည့်ကြရအောင်။တကယ်လို့စัจ java လာနဲ့ကျမတို့ရဲ့တမွန်ချန်နယ်ကိုစူးစမ်းလေ့လာလို့ရဆိုရင်တော့ပရိသတ်တို့နေရာမှန်ရောက်လာပဲဖြစ်ပါတယ်။ဆိုတော့ subscribe နဲ့နှစ်ချက်တက်ဘေးအကောင်းအောင်နှိပ်ပြီးတော့စီစဉ်လေးစတင်လိုက်ရအောင်။ Dinosaur ကိုမျိုးသုံးစေခဲ့တဲ့ကျိုးသိန်းဟာ2024ခုနှစ်မှာကမ္ဘာမြေကိုဝင်တိုက်ခဲ့ရင်ဘာဖြစ်သွားမလဲဆိုတာနဲ့ပတ်သက်ပြီးအပိုင်ကိုပိုင်နဲ့ရှင်းပြပါမယ်။ဒီအကြောင်းအရာတွေကို YouTube, Google နဲ့ AI တို့ကနေပြီးကိုးကားထားဖြစ်ပါတယ်။အပိုင်တက်အစင်သတ်မှတ်ခြင်းလွန်ခဲ့တဲ့နှစ်ပေါင်း66တန်းကန်ကဒိုင်နိုဆောရီကိုမျိုးသုံးရှင်းနေခဲ့တဲ့ဂျိုသိန်းဂျိုမားကြီးတစ်ခုဟာကမ္ဘာမြေစီကိုတတဲ့ကြီးဥတီလာနေရာကို2024ခုနှစ်တမနက်မှာအိယာကနိုးလာရာကနေမြင်အောင်ကြည့်လိုက်ပါကမ္ဘာကြီးကတုန်လှုပ်နေရင်ပြင်ဆင်မှုလပိုင်းသို့မဟုတ်ရပ်ပိုင်းသာလိုတော့တဲ့အစိုးရတွေသိပ္ပံပညာရှင်တွေနဲ့လူထုဟာအချိန်နဲ့ဆက်ညက်ဘက်ကိုရင်ဆိုင်နေရရဲ့ပေါ့ချစ်စလက်အင်ဗတာလို့ခေါ်တဲ့ဒိုင်နိုဆောရီကိုမျိုးသုံးသွားအောင်လုပ်တဲ့ဂျိုသိန်းဟာအချင်း35ကီလိုမီတာခန့်ရှိပါတယ်ကမ္ဘာမြေမျိုးစိတ်တွေ85ရာခိုင်နှုန်းကန့်ကိုပျက်စီးစေတဲ့အဖြစ်အပျက်တွေအတွက်ခွင့်ဆက်တစ်ခုဖြစ်စေခဲ့ပါတယ်။ဒါကြောင့်ဒီနေ့ကမ္ဘာမြေကိုအလားတူပြင်ရတဲ့ဂျိုသိန်းဂျိုမားတစ်ခုကြောက်ရောက်ခဲ့ရင်မဖြစ်သွားနိုင်မလဲ။အရင်ဆုံးဂျိုသိန်းရဲ့အရွယ်အစားနဲ့အမျက်နှုန်းကိုသုံးသပ်ကြည့်ကြရအောင်။ဒီအရွယ်အစားရှိတဲ့ဂျိုသိန်းဂျိုမားတွေဟာတစ်စက္ကန့်ကိုကီလိုမီတာ20ကနေ30အလျင်နှုန်းနဲ့သွားလာနိုင်ပြီးအနှွင့်မြူပုံဘီလီယံပေါင်းများစွာနဲ့မြေများရဲ့စွမ်းအင်ကိုတည်ဆောက်ထားပါတယ်။တိုင်မီရဲ့အခါမှာပျက်စီးဆုံးရှုံးမှုတွေချက်ချင်းဖြစ်မှာဖြစ်ပြီးပြန့်နှံ့သွားမှာဖြစ်ပါတယ်။ဒါပေမဲ့အမှန်တကယ်ကြောက်နှံ့စရာကတော့သဘောပတ်ဝန်းကျင်ပျက်စီးခြင်းကနေတကမာလုံးနှိုးဖွဲ့ကြီးတွေပြိုလဲတာတွေအထိရရှိအကျိုးဆက်တွေရှိနေပါတယ်။အပိုင်းနဲ့ချက်ချင်းဖြစ်မဲ့နောက်ဆက်တွေဂျိုသိန်းဂျိုမားဟာကမ္ဘာမြေနဲ့ဝင်တိုက်လိုက်တဲ့အချိန်မှာစိတ်ကူးယဉ်ပိုတာမလွယ်တဲ့စွမ်းအင်ပမာဏကိုထုတ်လွှတ်မှာဖြစ်ပါတယ်။ကုန်းမြေသို့မဟုတ်သမုဒ္ဒရာကိုရိုက်ခတ်တဲ့နေရာပေါ်မူတည်ပြီးတယောက်မှုဟာကြီးမားငရင်သို့မဟုတ်ဆူနာမီဖြစ်နိုင်ပါတယ်။တိုင်းလုံးကြီးဟာမြို့ရီကိုလွှမ်းမိုးပြီးအနေနာရှိတက်ရှိတရဝါရီလူသားတွေအားနေတော်ရန်တရေးဆန်နေသည့်ပောက်ကွဲမှုရဲ့အပူနဲ့အရှင်ကြောင့်အငွေချက်ချင်းပြန့်သွားတာသို့မဟုတ်တည်ဆုံးတာတွေဖြစ်ပါလိမ့်မယ်။တကယ်လို့အချိုသိန်းဟာအကြီးကလူရီဘိုးကျမကိုဝင်တိုက်ရင်တော့တန်နေချီရဲ့တမများစွာသောလူရီတွေဟာစက္ကန့်ပိုင်းအတွင်းအသက်ဆုံးရှုံးမှာပဲဖြစ်ပါတယ်။ပောက်ကွဲမှုလိုင်းဟာကီလိုမီတာထောင်ပေါင်းများစွာကိုလွှမ်းမိုးနိုင်ပြီးအဆောက်အဦတွေပြိုကျပြီးမီးလောင်ကျန်းတာတွေဖြစ်ပွားနိုင်ပါတယ်။ကီလိုမီတာထမောင်းများစွာဝေးကွာတဲ့ဒေသတွေတောင်တိုင်းလုံးကြီးတံခန်းစားရပြီးအကြီးအကျယ်ပျက်စီးသွားနိုင်ပါတယ်။အပိုင်း၃တကမာလုံးခံရမယ့်အကျိုးဆက်များတကယ့်အိမန်ဆိုးကြီးကချက်ချင်းရက်ခတ်တာမျိုးနဲ့စတင်နေပေါ့ဒီနောက်မှာလေယူတဲ့ကိုပုံမုံတွေအမိုက်တွေနဲ့အညစ်ကြေးတွေကနေအောင်ကြိုးပိတ်ဆို့စီပြီးဒါကိုသိပ္ပံပညာရှင်တွေက impact winter လို့ခေါ်ကြပါတယ်။နေအောင်ကြီးဟာပြောင်းမုံလိုမျိုးထူထပ်တဲ့တင်တိုက်တွေကိုထိုးပေါဝင်ရောက်ဖို့ရုန်းကန်နေရတဲ့အတွက်ကမ္ဘာတဝမ်းမှာအပူချိန်တွေကျဆင်းသွားမှာပဲဖြစ်ပါတယ်။နေအောင်ကြီးမရှိရင်အလင်းပြန်တာတွေရပ်တန့်သွားပြီးစိုက်ပျိုးရေးနဲ့ဂေဟာစနစ်တွေပြိုလဲသွားစေပါတယ်။တင်းနံတွေအစိုးလိုက်ပြုံလိုက်ပြည့်စီပြီးငမုတ်ခေါမကပေးစီကိုဥတီသွားမှာပဲဖြစ်ပါတယ်။ဂျာတီဥရုဖောက်ပြန်မှုကြောင့်ပြည့်စီယိုယွင်းနေပြီဖြစ်တဲ့သမုတ်တရားဂေဟာစနစ်တွေရဲ့ပင်လယ်သရဝအစာကွင်းဆက်အခြေခံဖြစ်တဲ့တင်းငယ်တဲ့တက်ရှိတွေဟာနေအောင်ကြီးမပါပဲအသက်မရှင်နိုင်တော့တာကြောင့်ပြိုလဲသွားမှာပဲဖြစ်ပါတယ်။အစာကွင်းဆက်ဟာလေအောက်ခြေကနေစပြီးပြက်ပြားလာမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာဆိုရင်ပုံမှန်အားဖြင့်ပူနွေးရဲ့ဒေသတွေမှာတော့ကမ္ဘာကြီးရဲ့အပူချိန်ဟာတိတိတသားကျဆင်းသွားပြီးအချိန်ကြာမြင့်စွာအခဲနေတဲ့အပူချိန်ကိုဖြစ်ပေါ်စေပါတယ်။ဒီလိုပြင်းထန်တဲ့ရာသီဥတုပြောင်းလဲမှုဟာဆယ်စုနှစ်နဲ့ချီဒါမှမဟုတ်ရင်နှစ်ပေါင်းများစွာကြာရှည်သွားနိုင်ပါတယ်။အပိုင်းလေအစုလိုက်ပြုံလိုက်မျိုးသုံးခြင်းဒိုင်နိုဆောရီခေတ်တုန်းကလိုပဲအစုလိုက်ပြုံလိုက်မျိုးသုံးမဲ့ဖြစ်ရတဲ့ခုနောက်ဆက်တွဲဖြစ်လာနိုင်ပါတယ်။အစာမရှိရင်အပင်ရောတရိတ်ဆိုင်မျိုးစိတ်ပါကြက်သုံးသွားမယ်။လူသားတွေအားလည်းအသက်ရှင်ရက်တည်ရဲ့အတွက်ရုန်းကန်ရှာအောင်မှဖြစ်ပါရည်။အစိုးရတွေကဘာမှ BND ရဲ့အတိုင်းအတာကိုထင်ကြောက်နိုင်ခြင်းမရှိရကြောင်းလူအဖွဲ့စီပြိုလဲသွားမယ်ဆိုတာပြောနေစရာမလိုပါဘူး။ကနဦးတရားမှုကိုရှင်းတန်းဖို့အတွက်ရုန်းကန်နေသူတွေဟာရန်လိုတဲ့ပျက်စီးနေတဲ့လောကနဲ့ရင်ဆိုင်ရပါမယ်။ဓာတ်အလိုက်တွေပြတ်တောက်သွားပြီးစက်သွေးစနစ်တွေပြိုကျကောင်ကမ္ဘာအခြေခံအဆောက်အုံတွေပြုတ်ပြတ်သွားမှာပဲဖြစ်ပါရည်။ကျန်ရည်သူတွေဟာကြံရှိရဲ့အရင်းမြစ်တွေလွတ်ယူကြရှင်မြိုင်ကြအောင်ယောဂပေးငမုတ်ခေါမပေးနဲ့စိတ်ပြအားငယ်မှုတွေတော်မှုသွားမှာပဲဖြစ်ပါတယ်။ဒီနေ့ခေတ်မှာအဲ့လိုဖြစ်ရမျိုးပေါပေါက်လာရင်ကမ္ဘာမြေကြီးပြန်လဲကောင်းမွန်လာဖို့ရာစုနှစ်တော့မဟုတ်နှစ်ထောင်ပေါင်းများစွာအချိန်ယူရမယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းထားပါတယ်။တချို့သောမျိုးစိတ်တွေဟာအချိန်နေသစ်တွေနဲ့လိုင်ယောညစ်တွေဖြစ်အောင်စင်ကယ်ပြောင်းလဲနိုင်ပေမဲ့က
ကမာကြီးဟာအရင်အတိုင်းလိုလုံးဝတူညီမှာမဟုတ်တော့ပါဘူး။အပိုင်းကကဆိုးကိုကာကွယ်ဖို့ကြိုးစားခြင်း။အခုကျမတို့ဟာ2024ဂျိုသိန်းဂျိုမွားကြားရောက်မှုရဲ့အကျိုးဆက်တွေကိုနားလည်လာတဲ့အခါဒီအကျိုးဆက်ကိုရပ်တန့်နိုင်မလား။လူသားမျိုးနွယ်ဟာလွန်ခဲ့တဲ့ဆယ်စုနှစ်အနည်းငယ်အတွင်းအရန်ကိုတိုးတက်ခဲ့ပါရယ်။ကျမတို့မှာအာကာသအစီအစဉ်တွေနျူကလ িয়ার လက်နက်တွေနဲ့ကမာဆက်သွေးကွင်းရဲများစွာရှိပါရယ်။ဂျိုသိန်းဂျိုမွားကိုလမ်းကြောင်းပြောင်းဖို့အတွက်ဒီအရင်မြစ်တွေကိုအသွင်ပြုတ်နိုင်ပါမလား။ကျိုးသိန်းကျိုးမားလှည့်ပတ်မှုနည်းပြဟာအများကြီးကိုအစိုးပြထားရရှိပါတယ်။အလားအလာရှိဆုံးကတော့ကျိုးသိန်းလမ်းကြောင်းကိုပြောင်းလဲဖို့ကျိုးသိန်းကျိုးမားကိုတိုက်မိမဲ့ခိုင်တစ်အင်ဗတ်တာကိုအခြေခံအဖြစ်အာကာသယာဉ်ကိုအသုံးပြုခြင်းကိုအစိုးပြထားကြပါတယ်။ဥပမာအားဖြင့် NASA ရဲ့ Dart Mission ဟာတင်းငယ်တဲ့ကျိုးသိန်းကျိုးမားတစ်ခုကိုလမ်းညွှန်ခြင်းဖြင့်ဒီအယူဆကို2022ခုနှစ်မှာအောင်မြင်စွာဆန့်သက်ခဲ့ပါတယ်။တခြားအစိုးပြထားတဲ့နည်းပြဟာတွေကတော့အာကာသယာဉ်ရဲ့စွမ်းငင်အားကိုအသုံးပြုပြီးဂျိုသိန်းရဲ့လမ်းကြောင်းကိုပြောင်းလဲဖို့ဂျိုသိန်းအနည်းမှာနျူကလ িয়ার ပောက်ကွဲမှုတွေအသွင်ပြတာသို့မဟုတ်အာကာသယာဉ်ရဲ့ဆွဲငင်အားကိုအသွင်ပြပြီးဂျိုသိန်းကိုတိုက်မိစေတဲ့လမ်းကြောင်းကနေပြပြချင်းဆွဲထုတ်တဲ့ gravity thruster ကိုအသွင်ပြတာပါဝင်ပါတယ်။ဒါပေမဲ့ဒီနည်းလမ်းတွေဟာတိတာထင်ရှားတဲ့ပြင်ဆင်ခြင်းလိုအပ်ပြီးဂျိုသိန်းဂျိုမားကိုတွေ့ရှိခြင်းကအလွန်နောက်ကျခဲ့ရင်အဲ့ဒီဗျူဟာတွေကိုအချိန်မီအကောင့်တွေဖော်ဖို့မဖြစ်နိုင်ပါဘူး။ dinosaur တွေမျိုးတုံးစီတဲ့ဂျိုသိန်းတစ်ခုရဲ့အရွယ်စားတဲ့အရှင်ကြောင့်ကျမတို့ကိုရတရပတ်အလိုမှသတိပေးမယ်ဆိုရင်တော့ဒီနီလန်းနေတဲ့ကဘယ်နီလန်းကမှထိရောက်မှာမဟုတ်ပါဘူးအမှန်တော့လူသားမျိုးနွယ်ဟာနှစ်ပေါင်းများစွာကြိုတင်ပြင်ဆင်မှုမရှိဘဲဒီလိုတရားမှုကိုရတန့်ဖို့အနည်းငယ်သာလှုပ်ဆောင်နိုင်ကြပါတယ်အပိုင်း6အတိတ်ကသင်ခန်းစာများချစ်စလက်ကြိုတင်တရားမှုဟာကမ္ဘာမြေပေါ်မှာရှိတဲ့တက်ရှိတွေဟာဘာမှအရေးမပါဘူးဆိုတဲ့အရေးကြီးတဲ့သင်ခန်းစာတွေကိုပေးထားပါတယ်ကျမတို့ရဲ့နေပညာတွေဟာတိုးတက်နေပြီမြင်ကျမတို့ဟာကျမတို့ထင်းချုပ်လို့မရတဲ့တဘာဝရဲ့အတဲတွေကိုတော့ကျမတို့ဖျားပေးပြီးရှောင်လွှဲလို့မရပါဘူး။ကမ္ဘာကြီးရဲ့တမိုင်းတက်လျှောက်ကြီးမားရဲ့တက်ရှိတွေမျိုးတုံးတဲ့ဖြစ်စဉ်တွေဟာမကြာခဏဖြစ်တာမဟုတ်ပေမဲ့အကြိမ်ကြိမ်ဖြစ်ပွားခဲ့ပါတယ်။ဒီဖြစ်စဉ်တွေကြောင့်အဲ့ခက်ကတက်ရှိတွေထဲမှာအင်အားကြီးဆုံးတွေပျောက်ကွယ်သွားပြီးအစ်စ်တွေကပေါ်ပေါက်လာခဲ့ပါတယ်။ဒိုင်နိုဆောတွေကမ္ဘာမြေကြီးရဲ့ရှင်ပြန်တွေအဖြစ်နှစ်ပေါင်းတန်160ကျော်ကြာအောင်စွမ်းဆောင်ခဲ့ကြပေမဲ့ချက်ချင်းပျောက်ကွယ်သွားခဲ့ရပါတယ်။နိုင်ရှင်ကြည့်ရရင်လူသားတွေဟာနှစ်ပေါင်း3သိန်းခန့်သာရှိပါသေးတယ်။ကျမတို့ရဲ့ခေတ်သစ်ရင်ကျေးမှုဟာနှစ်ပေါင်း1000ကျပ်မှသာတည်ရှိခဲ့ပါတယ်။ကမ္ဘာတမိုင်းကြောင်ရဲ့ခန္ဓာအချင်းစရာကြီးတဲမှာတော့ကျမတို့ဟာခဏတာမျှသာဖြစ်ပါတယ်။တခြားဂျိုသိန်းကကမ္ဘာကိုဝင်တိုက်မယ်ဆိုရဲဖြစ်နိုင်ခြေရှိတဲ့အချက်ထက်ပိုကြောက်စရာကောင်းတဲ့အချက်ကဘာလဲဆိုရင်သူကဖြစ်လားမဖြစ်လားဆိုရဲမျိုးကမဟုတ်ဘဲနဲ့ဘယ်တော့ဖြစ်မလဲဆိုရဲမျိုးကမဖြစ်နေရပါ။ကြီးမားရဲ့ဂျိုသိန်းတွေကကမ္ဘာဝင်တိုက်တာမကြာခဏဖြစ်တာမဟုတ်ပေမဲ့တဘာဝတမိုင်းတခြားမှာပြက်လာမှာကတော့အမှန်ပါပဲ။ကျမတို့ရဲ့အကောင်ဆုံးမျှော်လင့်ချက်ကတော့အစောပိုင်းမှာတွေ့နိုင်ဖို့နဲ့ပြင်ဆင်ထားဖို့ပဲဖြစ်ပေမဲ့အဲ့လိုလုံးလို့ရလားဆိုတာကလည်းအမှားကန်ချက်မရှိပါဘူး။အပိုင်း9ရှင်းတန်မှုအတွက်မျှော်လင့်ချက်2024ခုနှစ်မှာဒိုင်နိုဆောတွေကိုမျိုးတုံးစီခဲ့တဲ့ဂျိုသိန်းကကမ္ဘာကိုဝင်တိုက်ခဲ့ရင်လူသားတွေအသက်ရှင်နိုင်မလားဆိုတာကအဲ့ဂျိုသိန်းဘယ်နေရာကိုဝင်တိုက်တယ်ကျမတို့ဘလောက်ပြင်ဆင်ထားရဆိုတာနဲ့ကျမတို့ဘလောက်မြင်မြန်လျော့ညီထွေမှုဖြစ်အောင်ပြင်ဆင်ထားနိုင်တဲ့စွာရီပေါ်မှာမူတည်ပါတယ်။တိခိုက်မှုနေတဲ့ဒေသကြီးမှာရှိတဲ့နိုင်ငံတွေကပိုကောင်းတဲ့အသက်ရှင်ခွင့်ကိုရနိုင်ချေရှိပါတယ်။အထူးသဖြင့်အဲ့ဒီနိုင်ငံတွေကအစားအသောက်တွေကိုတခြားအရင်မြစ်တွေကနေမြန်မြန်ပြောင်းလဲနိုင်တယ်ဆိုရင်ဒါမှမဟုတ်နေအောင်ကြီးမပါဘဲအစားအသောက်တွေစိုက်ပျိုးနိုင်ဖို့လူလုံးတဘာဝပတ်ဝန်းကျင်တွေကိုဖန်တီးနိုင်ခဲ့မယ်ဆိုရင်ပြောရပါ။မြေအောင်အမိုးကောင်တွေဟာအသက်ရှင်ကြံရည်သူတွေကိုမြေပြင်ပေါ်ကကြံတနေအခြေအနေတွေကနေကောက်ွယ်ပေးနိုင်ပေမဲ့ဒီနေရာတွေဟာရေရှည်အတွက်အစားအစာရေနဲ့ဆွမ်းအင်တွေတက်ဆင်ထားဖို့လိုအပ်မှာဖြစ်ပါတယ်။ဒီလိုကြီးမားတဲ့ဘေးအန္တရာယ်ကြုံတွေ့ရရင်ကြံရည်သူတွေဟာပျက်စီးပြီးတဲ့လူအဖွဲ့အစည်းကိုပြန်လည်တည်ဆောက်ရတဲ့အလွန်ကြီးမားတဲ့အလုပ်ကိုလုပ်ရမှာဖြစ်ပါတယ်။ဒါပေမဲ့လူသားတွေရဲ့စိတ်ဓာတ်ကခိုင်မာတာကြောင့်တမိုင်းကြောင်းတွေကဘလောက်ပဲမှောင်မိုက်တဲ့ကာလဖြစ်ခဲ့ဖြစ်ခဲ့လူတွေဟာဆက်လက်ရှင်သန်နိုင်တဲ့နေလန့်တွေကိုရှာဖွေကြရဲစွာကိုပြသပေးပါတယ်။လူမှုအတိုင်းဝန်းတွေပေါ်ပေါက်လာပြီးအချိန်ကြာလာတဲ့အမျှဒုသားတွေပြန်လည်ထူထောင်နိုင်ဖို့ကူညီပေးနိုင်မယ်အသေးအသောနေပညာတွေနဲ့ဖြည့်ရှင်းချက်တွေပေါ်ပေါက်လာနိုင်ပါတယ်။အပိုင်း၈ကြိုတင်ပြင်ဆင်မှုလိုအပ်ချက်ကမ္ဘာလုံးဆိုင်ရာပေါ်ပေါက်ဆောင်ရွက်မှုနဲ့ကြိုတင်ပြင်ဆင်မှုလိုအပ်ကြောင်းကိုကပ်ဘေးနဲ့ကြိုတင်ကြိုမားတွေဝန်တိုင်းမှုဖြစ်နိုင်ခြေတွေကမေးမောင်းထိုးပြထားပါတယ်။ NASA နဲ့ ESA လိုအဖွဲ့အစည်းတွေဟာချိန်ချမှုမဖြစ်ခင်မှာအန်တီရရှိနိုင်တဲ့ကြိုတင်ကြိုမားတွေကိုဖော်ထုတ်ဖို့ထောက်လန်းမှုစနစ်တွေကိုလုပ်ဆောင်နေပြီပဲဖြစ်ပါတယ်။ဒါပေမဲ့ဂျိုသိန်းဂျိုမားတွေဖြစ်စီတဲ့နေပညာတွေကိုထိထွင်ဆန်းသက်ဖို့ရမုံငွေနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်မှုတွေလိုအပ်ပါတယ်။2024ဂျိုသိန်းဂျိုမားတိုက်ခိုက်မှုအခြေအနေမှာလည်းကျင်းဝင်းဆိုင်ရာမေကွန်းတွေလည်းပေါ်ပေါက်လာပါတယ်။ဘယ်နေရာတွေကိုရွှေ့ပြောင်းကြမလဲ။ဘယ်သူအဆုံးဖြတ်ရမလဲ။နောက်ပိုင်းမှာကမ္ဘာအရေးမြစ်တွေကိုဘယ်လိုခုတ်ဝေပေးမလဲ။
အစိုးရရဲ့ကော်ပိုရေးရှင်းအနေနဲ့လူပုဂ္ဂိုလ်တွေဟာဒီလို BND ရဲ့အတွက်ပြင်ဆင်ရမှာဘယ်အခန်းကဏ္ဍကနေပေါင်ဝင်တင်တယ်လဲဆိုရဲမေကွန်းနေဟာအချိန်မနှောင်းမီလူသားတွေကင်တွေဖြည့်ရှင်ရမယ်မေကွန်းနေပဲဖြစ်ပါတယ်အပိုင်းကိုနေကုန်2024ခုနှစ်မှာကမ္ဘာမြေကိုဒိုင်နိုဆောတွေကိုမျိုးသုံးစေတဲ့ဂျိုတင်ရဲ့ဝင်တိုက်တဲ့အတွေးမြင်ဟာကြောက်မက်ဖွယ်ကောင်းပါတယ်ဖြည့်ဆင်းမှုဟာချက်ချင်းဖြစ်ပေါ်လာမှာဖြစ်ပြီးရရှိအကျိုးဆက်တွေဆူရောက်လာမှာပဲဖြစ်ပါတယ်လူသားတွေဟာကနဦးအကျိုးတရားမှုကနေလွတ်မြောက်နိုင်ပေမဲ့နောက်ဆက်တွဲသဘောပတ်ဝန်းကျင်ပြည့်စည်မှုဟာကျမတို့ရဲ့မျိုးစိတ်တွေရဲ့ရှက်တမ်းမှုကိုချင်းချောက်လာမှာဖြစ်ပါတယ်။အရေးကြီးတဲ့အချက်မှာသဘောဘေးရန်တွေအားလုံးကိုမကောက်ွယ်နိုင်ပေမဲ့သူတို့တက်ကြိုတင်ပြင်ဆင်ထားနိုင်စေဖို့ပဲဖြစ်ပါတယ်။စောစည်းစွာသိရှိနိုင်မှုသိပ္ပံနေကြစံသစ်တည်ထွင်မှုနဲ့ကမ္ဘာလုံးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေနဲ့ကျမတို့ဟာအတရကိုရှော့ချနိုင်ပြီးလူသားမျိုးနွယ်မှာစကြဝဠာချင်းချောက်မှုတွေဟာရင်ဆိုင်ရနိုင်ခြေရှိကြောင်းကိုသိကြစေပါတယ်။2024ခုနှစ်မှာဒိုင်နိုဆောမျိုးသုံးစီခဲ့တဲ့ကြိုတင်တစ်ခုကကမ္ဘာမြေကိုဝင်တိုက်ခဲ့ရင်မဖြစ်နိုင်မလဲဆိုတာကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီဗီဒီယိုကိုနှစ်သက်တယ်ဆိုရင် like နဲ့ subscribe နဲ့ပြီး comment မှာအမြင်တွေကိုမျှဝေပေးသွားနိုင်ပါတယ်။ဒီလိုထူးခြားဆန်းပြအကြောင်းအရာတွေကိုတင်ဆက်ပေးတိုင်းသိရအောင်လို့ notification လေးကိုလည်းနှိပ်ပေးထားကြဖို့မမေ့ပါနဲ့။နောက်တစ်ပတ်မှာကြည့်ဆောင်ကြပါ